မင်္ဂလာပါရှင်စက်တင်ဘာလ23ရက်တနင်္လာနေ့ရက်တိမပွေရသတင်းကဘာကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဦးစွာတင်ဆက်ပေးမှာကတော့တီရီလင်္ကာတွင်ရွှေကောက်ပွဲပြန်လည်ကျင်းပတဲ့သတင်းဖြစ်ပါတယ်။တီရီလင်္ကာနိုင်ငံတွင်အဆိုအဆုံစီးပွားရေးအကျပ်တဲနဲ့အတူ2022ခုနှစ်ကဖြစ်ပေါ်ခဲ့တဲ့ဆန္ဒပြပွဲများအတွင်တမရရာဂျာပစာရာထူးပြုတ်ကျသွားခဲ့ပြီးနောက်ပထမဆုံးအကြိမ်ဖြစ်တီရီလင်္ကာနိုင်ငံသားများကတမရတူကိုထပ်မံမဲပေးရွေးချယ်နေကြကြောင်းသိရပါတယ်။စနေနေ့ရွေးကောက်ပွဲကိုနိုင်ငံအားပြန်လည်ထူထောင်ရေးလမ်းကြောင်းမှန်ပေါ်ပြန်လည်ရောက်ရှိစေမယ့်စီးပွားရေးပြင်ပြောင်းလဲမှုများအပေါ်လူထုဆန္ဒခရီးဝဲဖြစ်ရှုမြင်ကြပါသည်။ထို့ရာတွင်အခွန်အခတိုးမြင့်မှုထောက်ပံ့ငွေနှင့်လူမှုဖူလုံရေးလျှော့ချမှုများလှုပ်ဆောင်ထားချိန်မှာပြည်သူလူထုအများစုမှာတလားနဲ့တလားအလင်းမီအောင်မနေရုံးကန်နေရကြောင်းသိရပါသည်။ရာဂျာပတ်စာပြုတ်ချသွားပြီးတဲ့နောက်နိုင်ငံအားဦးဆောင်နေခဲ့ရတဲ့သမရရာနီဝီဂရီမီစင်ဂီ85နှစ်ကဒုတိယသက်တမ်းအတွက်ရွေးကောက်ပွဲတွင်ထပ်မံရှင်ပြိုင်နေတယ်လို့သိရပါတယ်။နိုင်ငံရဲ့တမိုင်းတွင်အများဆုံးအဖြစ်သမရနေရာရှင်ပြိုင်သူ3ဒါဇင်ကျော်ရှိတယ်လို့လေးဦးကသာအဓိကလွှမ်းမိုးနေကြောင်း BBC သတင်းကဖော်ပြထားတယ်လို့သိရှိရပါတယ်ရှင်။ဆလတ်တင်ဆက်မဲ့သတင်းကတော့အီရန်နဲ့မိုင်းတင်ပေါက်ကွဲမှုကြောင့်အလုသမာ30သေဆုံးတဲ့သတင်းဖြစ်ပါတယ်။အီရန်နိုင်ငံရှိပိုင်းရှိကြောင်မီသေးတွင်တစ်ခုမှာမိသင်းတန်းွေယူဆိုင်မှုကြောင့်ပေါက်ကွဲမှုဖြစ်ပွားကလူ30ထပ်မံသေဆုံးပြီး18ဦးဒဏ်ရာရရှိခဲ့ကြောင်းအီရန်နိုင်ငံပိုင်းမီဒီယာကဖော်ပြခဲ့ပြီးထပ်မံပြီးလဲမိုင်းလုံသား24ဦးခန့်အထက်မှပိတ်မိနေနိုင်တယ်လို့သိရပါဗျ။စနေနေ့နောက်ပိုင်းကပေါက်ကွဲမှုဖြစ်ပွားပြီးနောက်အာဏာပိုင်များကအဆိုပါဒေသတို့အရေးပေါ်ဝန်ထမ်းများဆစ်လွှတ်ထားတယ်လို့လည်းသိရပါဗျ။ကုလသမဂ္ဂအထွေထွေညီလာခံတယောက်ရန်အတွက်နယူးယောက်သို့သွားရန်ပြင်ဆင်နေတဲ့အီရန်နိုင်ငံရဲ့သမ္မတသစ်မက်ဆူပရဆန်ရှီခန်ကပိတ်မိနေသူများအားကယ်ဆယ်ဖို့နဲ့နေနာသူဝန်ထမ်းများရဲ့မိသားစုများကိုပါကူညီရန်ညွှန်ကြားထားတယ်လို့လည်းသိရပါရဲ့ရှင်။ထပ်မံတင်ဆက်ပေးမှာကတော့ပြည်ရင်းသုံးငွေဖြင့်ကုန်သွယ်နိုင်ရေးမြန်မာနဲ့အိန္ဒိယဆွေးနွေးတဲ့တင်ဖြစ်ပါတယ်။မြန်မာနဲ့အိန္ဒိယနှစ်နိုင်ငံကြားကုန်သွယ်မှုမြင့်တင်ရေးအတွက်ပြည်ရင်းသုံးငွေဖြင့်အသုံးပြုနိုင်မည့်နည်းလမ်းများကိုဆွေးနွေးခဲ့ကြရတယ်လို့အိန္ဒိယကုသရေးဝန်ကြီးနှင့်စက်ဘူဝန်ကြီးကသူ့ရဲ့ Twitter မှာတစ်စင်းရေးသားထားတယ်လို့သိရပါတယ်။အိန္ဒိယရူပီနဲ့မြန်မာကျပ်ငွေအသုံးပြုနိုင်မည့်နည်းလမ်းများကိုနှစ်နိုင်ငံအကြားဆွေးနွေးခဲ့ကြကနှစ်နိုင်ငံပြည်ရင်းသုံးငွေဖြင့်ပေးချေပြီးကုန်သွယ်ခြင်းအပြင်ငွေကြေးလည်လည်ရန်မလိုအပ်တော့တဲ့အတွက်ကုန်ကြစိတ်လျှော့ချနိုင်မယ်လို့လည်းရည်ရွယ်ထားကြောင်းသိရှိရပါတယ်။အခုကဲ့သို့တွေ့ဆုံခြင်းကိုလာအိုနိုင်ငံဗီယက်ကျမ်းမြို့မှာကျင်းပတဲ့စနေကြိမ်မြောက်အရှိအာရှထိပ်သီးစီးပွားရေးဝန်ကြီးများအစည်းအဝေးပြင်ပမှာရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဒေါက်တာကန်စောနဲ့အိန္ဒိယကုသရေးဝန်ကြီးနဲ့ဆက်မှုဝန်ကြီးပိုင်နက်စကူရဲတို့စက်တင်ဘာ22ရက်နေ့ကဆွေးနွေးခဲ့ကြခြင်းဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်။နောက်ဆုံးနေ့ဆက်မဲ့သတင်းကတော့ထိုင်းနိုင်ငံတွင်တရားမဝင်အလုသမားဖမ်းဆီးရေးစီမံချက်တွင်မြန်မာလူသား2000နီးပါးဖမ်းဆီးခံရတဲ့သတင်းဖြစ်ပါတယ်။ထိုင်းနိုင်ငံအတွင်းတရားမဝင်အလုသမားဖမ်းဆီးရေးရက်120စီမံချက်ရဲ့106ရက်မြောက်တွင်မြန်မာလူသား13,330ဦးဖမ်းဆီးခံရတယ်လို့သိရပါဗျ။ထိုင်းနိုင်ငံအတွင်းတရားမဝင်အလုသားဖမ်းဆီးရေးရက်ပေါင်း120စီမံချက်အဖြစ်စတင်တဲ့ဇွန်လ5ရက်မှစက်တင်ဘာလ19ရက်အထိ106ရက်အတွင်းမြန်မာ၊လာအို၊ဗီယက်နမ်၊ကမ္ဘောဒီးယားစတဲ့နိုင်ငံများမှလာရောက်လုပ်ကိုင်ကြတယ်တရားမဝင်ရွှေပြောင်းလူသမားစုစုပေါင်း 25,233 ဦးဖမ်းဆီးရမည်ကြောင်းထိုင်းလူသမားဝန်ကြီးဌာနမှသိရပါဗျ။ဖမ်းဆီးခံတရားမဝင်လူသားများအနက်မြန်မာအလုသမား1,149ဦး၊လာအိုအလုသမား259ဦး၊ကမ္ဘောဒီးယားအလုသမား259ဦး၊ဗီယက်နမ်အလုသမား32ဦး၊အခြားနိုင်ငံအလုသမား134ဦးတို့ကိုအရေးဝေဆောင်ရွက်ပြီးဖြစ်တယ်လို့သိရပါဗျ။ကျမတို့ရှန်ကုန်မီဒီယာကနေအရှေ့လေပိုင်းဒေသအစ္စရေးနဲ့ဟာမတ်ဆွဲတိုက်ပွဲသတင်းများအပါအဝင်နိုင်ငံတကာရဲ့ထူးခြားပြည်စင်များကိုအချက်တပြေသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။တရှိပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါတယ်ရှင်။